ကျွန်တော်မြင်လာပါကျွန်တော်ဒီနေ့ commentator အနေနဲ့ပြဆက်ပေးချင်တဲ့ဗီဒီယိုလေးရပါတော့ကျွန်တော်တို့ခြေဆုပ်ဆက်မလို့ဖျက်စစ်မီမလို့ပဲနဲ့ရေတွင်းရရေကိုစုပ်တင်တဲ့နီးနီးနီးလေးပါတော့ဆိုတော့ဒီနီးလေးကိုတုံးပြီးတော့ပင်ဆိုင်တဲ့ရေသာရှိတဲ့လင်မယားနှစ်ယောက်လင်မယားနှစ်ယောက်ပါတော့ဆိုတော့သူတို့ရဲ့နီးလေးကိုပြန်လည်းဝင်မြောက်လို့ခြေဖြစ်ပါတော့ဆိုတော့ဖျက်စစ်မီမလို့အဲရေဆုပ်ဆက်မလို့ပဲနဲ့ရေတွင်းရရေကိုစုပ်ထုတ်ရေတွင်းရရေကိုစုပ်တင်တဲ့နီးလေးကျွန်တော်တို့ဆက်လက်ကြည့်ရအောင်နော်ဒါတော့သူကြောက်ကြလို့သူကသူတို့လေမြနှစ်ယောက်သုံးတဲ့နီးလေးပေါ့နော်ပြီးကလူလာမှာ PPC ပိုက်တွေရေပြီးတော့ဂျီသမ်ကူတပူးရေပေါ့နော်ဂျီသမ်ဘူးမှာအင်းလေနေရာလေးမှာတော့ဖောက်ပြီတော့ဟိုမှာပိုက်ကိုတင်လာလိုက်နော်ဟိုမှာရေသက်မှုအဖုံးနဲ့တွားလိုက်ပြီပိုက်ကဲကောနဲ့ကလိုက်နော်ဒါတော့လက်တွေ့အတုံပြုတ်နေတဲ့နေလေးနော်ပြီးတော့မရောက်ဆိုပြီးတော့ကောမမလာပြီးတော့မမှန်းကြတယ်နော်ဒေချာမမှန်းကလည်းလို့ရင်ရတယ်နော်သူတို့ကိုယ်တိုင်လည်းအခုလက်ရှိသုံးနေတယ်နော်ဒါအပေါ်ဟာကျတော့ဂျေဘူးကျတော့လေဆုပ်ဖို့အတွက်ပဲနော်ဆိုတော့အရန်ကိုဝေကူရယ်နော်ဖက်ရှင်စီမီမမလိုဘဲနဲ့ဂျေကန်နဲ့ဂျေဒီကိုဆုတ်ထုတ်လို့ရတယ်နော်ဆိုတော့ဒီသမားတွေအနေနဲ့တော်လေးအတော့ဝင်နေလေးလေးနော်ဒီသမားရဲ့ပေးဆိုင်ဝါဒနာပါတဲ့လူတွေအတွက်အရေးကိုအတော့ဝင်နေလေးလေးပါနော်စတုဆတ်မလို့ပြည့်စုံမလို့ပဲနဲ့လေတော့ချူပြရမယ်နော်ဆိုဆိုအဲ့ဒီနေတုံးပြီးတော့ပဲ channel အပင်ကိုစိုက်ရနော် Okay စကြည့်ရအောင်နော်နောက်ထပ်ဒါတော့လေချူရအောင်နော်ချီချူရယ်နော Okay နင်းနေတိုင်းပဲเนาะရေဆုပ်ဆက်မလို့လျှစ်စမီမင်းမလို့ပဲねရေပိုက်ရရေကိုစုပ်တင်တဲ့နီးလေးပေါ့เนาะသူတို့ယူတက်ပညာကြီးပဲเนาะဒါလက်တွေ့လဲတုံ့ပြုတ်ရနော်ဒီနင်းနေတုံ့ပြုတ်ကျွန်တော်တို့ပင်နေပါတွေကိုကောင်းကောင်းမွန်မွန်ဆက်ပြုတ်လို့ရရနော်လေသမားတွေအနေနဲ့လေသမားတွေတောင်သူအနေနဲ့ဒီနီးတည်ရတဲ့လုံးဝရွှေဖြစ်ပြီပဲเนาะတော့အရင်လူကူရလက်တွေ့တုံ့ပြုနေတဲ့နေလေးပါနော်။ဆုံးနေကြည့်ပြီးတော့အလုပ်ကျွတ်တူတူပါလေ။အခုလို
တိတ်မြန်နဲ့ဆန်တဲ့ဘူတူရကြတဲ့နည်းပညာတွေအများနဲ့ပုံမှန်မျှဝေပြီးမှဖြစ်လို့ကျွန်တော် YouTube channel လို့ subscribe လုပ်ရတယ်။ subscribe လုပ်တော့ပြကြပါနော်။အားလုံးကျေးဇူးတင်ပါတယ်။